blue crate ได้ด้วยบ่เนาะลงมาไม่ชิไม่ผิดเลยว่าได้จังเพชรซีเล่ตะคู่ก็จังทีนี้ unboxing ลงไปมาဖြစ်ပါတယ်บาร์บีซีเล่ที่จริงเนาะบูโรเล่ก็อสงนี่จีบโหลว่าเลยมั้ยทีเนี้ยมาบาร์เล่ป่ามั้ยจังเราดูจีเลยเอาเนาะแต่ก็ wireless mic บ่เนาะตู้เย่โมเดลอ่ะ WM3 T2-U2 ဖြစ်ပါတယ်ไปบาร์เล่จังเราดูจีเลยเอาเนาะบูยาตะไส้บ่เนาะได้สเตกาเลยบ่ไตซีอาทวินจู2จูป่ามั้ยเนี่ยไม่ดีဒါကတော့ဖုန်းမှာတန်ပြန်ပေါ့ transmitter ပါနော်ဒါလေးကတော့ receiver နှစ်ခုဖြစ်ပါတယ်သူကအရှိရောနောက်ရောမှာဘူရတစိပ်ပါပါတယ်ဖို့ဆိုလေးနှစ်ခုပါအဲ့ဘလူလူတင်တော်လဲဆိုတော့ auto ရိုက်တဲ့သူတွေပေါ့နော်အပြင်မှာရရင်ကျွန်တော် wireless mic ကမှာပို့ပြီးအဆင်ပြေပါပါနော်ဒါလို့ကိုယ့်ရဲ့ဖုန်းကတိုက်စီမဟုတ်ဆိုရင်တော့ကြား connector တစ်ခုခံဖို့လိုမှာပေါ့နော်သုံးမယ်ဆိုရင် transmitter ကိုဖုန်းမှာတက်လိုက်ရောမှာပဲတက်လိုက်တိုင်းသူကဒီမှာမီးလေးလင်းလာပေါ့နော်အဲမိတ်တမီးလို့ဖြစ်နေမှာဒါကဒီခု receiver နှစ်ခုကျွန်တော်မှာဖွင့်ရသေးလို့ပေါ့နော် power clock ကိုပြီးထားလိုက်မယ် connector ဖြစ်သွားပြီနော် connector ဖြစ်ရင်စပြီးတော့သုံးလို့ရပါပြီမီးရလာမီးလေးအပြာလေးဖြစ်သွားပြီနော်အဲဒီမှာလည်းသူကမီးအပြာလေးပေါ်တယ်နော်အဲအဲ့ဆိုရင်တော့သူကစပြီးသုံးလို့ရပါပြီခင်ဗျာအပြင်အော်တိုတွေရိုက်မယ်ဆိုတော့အများဆုံးအပြင်ကတော့ဂင်မဲနဲ့ရိုက်ကြတာများတယ်ပေါ့နော်ဒါမှမဟုတ်ဘူးလို့ကငြိမ်းပါပေါ့နော်ဂင်မဲသုံးမယ်ဆိုရင်တော့ချူမိုက်ကြီးသုံးလို့မရဘူးပေါ့နော်ပုံးနဲ့ဂင်မဲနဲ့ join လိုက်ပြီပေါ့နော်ဒါဘယ်လိုမျိုးလှည့်တယ်ပေါ့နော်ဒီကောင်ဒီဂင်မဲနဲ့လွတ်တယ်ပေါ့နော်ပေါက်လေးတစ်ခုပါတိုက်စီပေါက်လေးအဲ့လေရတော့ကျွန်တော်ဘာပေါက်လဲမသိဘူးတကယ်လို့သိလို့ရှိရင်ကျွန်တော်ရဲ့ comment အောက်မှာရေးပေးခဲ့ပါဦးနော်ချစ်နိုင်ရည်စေနိုင်ရအသုံးခံနေအပြင်သွင်းမယ်ဆိုရင်တော့ကျွန်တော်ဒီနှစ်ခုကိုအသွင်းရပါဘောနော်အနားကြီးတော့သွင်းရပါဘောနော်ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပေးတဲ့တယောက်ချင်းဆိုင်ကိုကျေးဇူးများတင်ပါတယ်ခင်ဗျာ review တွေကြည့်နေဆိုရင် comment မှာမှတ်ပေးခဲ့ပါကျွန်တော် review တွေလေးလုပ်ပေးပါမယ်ခင်ဗျာအားလုံးပဲတတ